ကိုမဝီမင်္ဂလာပါဟုတ်ကဲ့ပါကိုကျော်ခိုင်မင်္ဂလာပါဗျပထမဆုံးမေးချင်တာကဒီနိုဝင်ဘာ17ရက်နေ့ကစလိုက်တဲ့တေလီလုံးစစ်စင်ရေးနဲ့ပတ်သက်ပြီးတော့အလားဒီလွိုက်ကော်မြို့ပေါ်မှာလုပ်နေတဲ့စစ်စင်ရေးအခြေအနေဟာဘယ်အခြေအနေကိုရောက်နေပြီလဲဆိုတာနဲ့ပတ်သက်ပြီးတော့အရင်ဆုံးရှင်းပြပေးပါအောင်ဟုတ်ကဲ့ပါကျွန်တော်တို့ Greeny မှာရှိတဲ့တော်လိုင်းအားစုတွေကစုပေါင်းပြီးတော့မှ coordinated attack တခုကိုကျွန်တော်တို့အမည်နာမအနေနဲ့တစ်လေးလုံးဆိုပြီးတော့မှပေးပြီးတော့မှတစ်လေးလုံးစစ်စင်ရေးဆိုပြီးပေးပြီးတော့မှလုပ်ခဲ့တာရှိပါတယ်။ဒါကကျွန်တော်တို့ဒီ November 17ရက်နေ့မှာစခဲ့တဲ့စစ်စင်ရေးဖြစ်ပါတယ်။ဆိုတော့အဓိက target ကတော့စစ်ကောင်စီရဲ့အဓိက command center ဖြစ်တဲ့ Lwaiko မြို့ကိုတိုက်ခိုက်သိမ်းပိုက်နိုင်ဖို့ဖြစ်လို့စစ်ကောင်စီရဲ့ဒီအုတ်ချုပ်ရေးလက်ပတ်နေတဲ့တောက်တိုင်တွေကိုဖြိုချဖို့ဖြစ်ပါတယ်။အဲတော့ကျွန်တော်တို့7ရက်နေ့မနက်ခင်း9နာရီကနေစပြီးတော့မှဒါလွယ်ကော်မြို့ကိုပတ်ချလဲကာစီးထားတဲ့သူ့ရဲ့တက်စခန်းတွေသူ့ရဲ့ကာကင်းစခန်းတွေကိုကျွန်တော်တို့စတင်တိုက်ခိုက်သိမ်းပိုက်ပြီးတော့မှလွယ်ကော်မြို့ထဲကိုထိုးဖောက်ဝင်ရောက်ခဲ့တာဖြစ်ပါတယ်။အခုချိန်နေဆိုရင်တော့ဒါ10ရက်ကျော်သွားပြီပေါ့လေနော်ကျွန်တော်တို့စစ်စင်ရေးက10ရက်ကျော်သွားတဲ့အချိန်ဒီမှာကတော့ဒါစစ်ကောင်စီတပ်ဖွဲ့ဝင်တွေတက်စခန်းတွေအားလုံးဒီမြို့ပြင်မှာရှိတဲ့နေရာတွေအားလုံးကိုကျွန်တော်တို့တိုက်ခိုက်သိမ်းပိုက်လိုက်နိုင်ပြီးချိန်မုံလိုက်နိုင်ပြီးဖြစ်ပြီးတော့မှမြို့တွင်းမှာအခိုင်မာတက်ဆွဲထားတဲ့နေရာတွေပေါ့လေနော်ဒီလွယ်ကော်တက်ကူလိုမျိုးနေရာမျိုးတွေ yes scan လိုမျိုးပြည်နယ် yes scan လိုမျိုး yes scan ရန်တက်ဖွဲ့လိုမျိုးနေရာမျိုးတွေကိုကျွန်တော်တို့တွေတိုက်ခိုက်သိမ်းပိုက်ထားတဲ့ဟိုကျွန်တော်တို့လုပ်နေတဲ့အခြေအနေတွေဖြစ်ပါတယ်အဲ့တော့ခုလက်ရှိအခြေအနေဆိုလို့ရှိရင်ဒါလွယ်ကော်မြို့တွင်းမှာစစ်ကောင်စီဟာသူရဲ့စစ်ကောင်စီရန်တရားကိုလည်းပတ်အုပ်ချုပ်ရေးရန်တရားကိုလည်းပတ်စေနိုင်တဲ့တောက်တိုင်တွေအားလုံးပြိုချပျက်စီးသွားပြီးဖြစ်ပြီးတော့မြို့ရဲ့တဝက်နေပါကိုကျွန်တော်တို့ရဲ့တော်လိုင်းရင်အားစုတွေကစိတ်ဝင်ပြီးတော့မှသူတို့ရှိနေတဲ့ spot တွေကိုကျွန်တော်တို့ဝင်ရောက်တိုက်ခိုက်နေတဲ့အနေအထားရှိနေပါပြီအဲ့တော့လွိုက်ကော်မြို့တွင်းမှာစစ်ကောင်စီရဲ့အုပ်ချုပ်မှုရန်တရားတွေလုံးဝပြိုချပျက်စီးသွားပြီးတော့မှသူရဲ့တက်လက်နက်ကင်တက်ပဲကျန်တဲ့အနေအထားတစ်ခုကိုရောက်သွားတဲ့အနေအထားမှာရှိနေပါပြီဒီတလေလုံးစစ်စင်ရေးမှာဘယ်အဖွဲ့တွေပါလဲဆိုတာနဲ့ပတ်သက်ပြီးတော့လည်းရှင်းပြပေးပါအောင်ဟုတ်ကဲ့ပါဒီတလေလုံးစစ်စင်ရေးကတော့ကျွန်တော်တို့ KNDF Greeny Nationality Defense Force အပါအဝင်ကျွန်တော်တို့ Greeny Army ပါတယ်နော်ဟိုကလလတာပါတယ်ကျွန်တော်တို့ဒီမြို့နယ်လိုက်ဖွဲ့စည်းထားတဲ့ PDF တွေပေါ့လေနော်ဒီမော့ဆို PDF နော်မိုးပြဲ PDF ဖဲခုံ PDF လွယ်ကော် PDF ဒါမျိုး PDF တွေပါသလိုဒါကျွန်တော်တို့ NUG ရဲ့ PDF လို့ပြောတဲ့အလဲပိုင်းစစ်ဒေတာရဲ့ Greeny စစ်ဒေတာမှာရှိနေတဲ့တပ်ရင်းတပ်ဖွဲ့ချို့တွေလည်းပါတယ်ဒေတာတွင်းမှာပဲအမည်နာမအရင်နဲ့ဖွဲ့စည်းထားတဲ့တပ်ရင်းတပ်ဖွဲ့ချို့တွေလည်းပါဝင်ပြီးတော့မှတိုက်ခိုက်နေတဲ့အခြေအနေမျိုးဖြစ်ပါတယ်ဆိုတော့တပ်ပေါင်းစုအတွင်းတတန်နဲ့တိုက်နေတဲ့ coordinated attack တစ်ခုဖြစ်တယ်ဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်တို့တွားနေတဲ့ဟာဖြစ်တဲ့ဖြစ်ပါတယ်အဲ့တော့ Greeny မှာရှိတဲ့တပ်ဖွဲ့အားလုံးနေပါပါဝင်ပြီးတော့တိုက်ခိုက်နေတဲ့ operation တစ်ခုဖြစ်ပါတယ်ဆိုဒီမျိုးပေါ်စစ်စင်ရေးမှာကျွန်တော်တို့ဒီဗီဒီယိုကလစ်တစ်ခုထွက်လာတယ်ဗောလေအဲ့ဗီဒီယိုကလစ်ကတော့ဒီဟိုလိုက်ကောတက်ကတူထဲမှာဒီတက်ဆွဲထားတဲ့စစ်ကောင်စီတက်တွေဗောလေသူတို့ ਨੇ ဒီကိုမာဝီရိုး ਨੇ အပြန်လန်ပစ်နေတဲ့အချိန်မှာဟိုနောက်ဆုံးကြံနေတဲ့အဖွဲ့ကိုတိုက်တဲ့အခါမှာအမြင့်ဖြတ်လို့ရတယ်ဗောလေဒါပေမဲ့အဲ့ဒီအဖွဲ့တွေအမြင့်မဖြတ်ဖဲနဲ့သူတို့အသက်ရှင်ဝင်ပေးတယ်လို့ပြောလို့ရမှာဗောကိုမာဝီကိုတိုင်ဒီခေါ်ထုတ်ပြီးတော့သူတို့ဒီလက်နက်ချခိုင်းတဲ့ဟာတွေ့ရတယ်ဆိုတော့အဲ့ဒီအခြေအနေလေးနည်းနည်းပြန်ရှင်းပြပေးလို့ရမလားဗျလွယ်ကော်တက်ဂရိုထဲမှာသူတို့တက်ဆွဲထားပြီးတော့မှဒီဟိုလွယ်ကော်မြို့ရဲ့အဝင်ပေါ့လေနော်လွယ်ကော်မြို့ရဲ့အဝင်ပေါ့ချင်းကားလျာရက်ကွက်ပေါ့လေနော်ချင်းကားလျာရက်ကွက်နဲ့ဘာတို့အဆက်ကြားထဲမှာဒီလွယ်ကော်တက်ဂရိုတီရှိတာပေါ့အဲ့တော့လွယ်ကော်မြို့ထဲကိုဝင်မယ်ဆိုဒီနေရာကြီးကိုဖျက်ရမယ့်အခြေအနေဖြစ်ပါအဲ့တော့ဒီလွယ်ကော်တက်ဂရိုထဲမှာသူတို့တက်ရင်နဲ့ရင်တက်ဆွဲပြီးတော့မှကျွန်တော်တို့လာပြီးကျွန်တော်တို့ထိုးဖောက်ဝင်ရောက်လာတာကိုခုခံမဲ့အနေထားမှာသူတို့ပြင်ဆင်ထားတဲ့အခြေအနေရှိတယ်။အဲ့ဒါကိုကျွန်တော်တို့ဒါ73ရက်နေ့မှာပေါ့လေနော်ကျွန်တော်တို့73ရက်နေ့မှာကျွန်တော်တို့စပြီးတော့မှကျွန်တော်တို့စတင်ထိတွေ့မှုဖြစ်ပြီးတော့မှဝင်ရောက်ရှင်းလင်းတိုက်ခိုက်ချိန်မုံခဲ့တာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဒီ၄ရက်မြောက်နေ့မှာပေါ့နော်၄ရက်မြောက်နေ့မှာကတော့ဒီနေရာကိုတိုက်တဲ့၄ရက်မြောက်နေ့မှာကတော့ညနေခင်း3နာရီလောက်မှာသူတို့အားလုံးဟာတနေရာထဲမှာသွားစုပြီးတော့မှပိတ်မိသွားတဲ့အနေထားဖြစ်သွားပါတယ်။ဆိုတော့သူစစ်ကူတွေလည်းသူတို့စောင့်တယ်၊သူလီရင်ပစ်ကူတွေ၊သူရဲ့ဒီလက်နက်ကြီးပစ်ကူတွေလည်းသူတို့တောင်းခံတယ်။သို့တော်လည်းကျွန်တော်တို့တော်လိုင်းရင်အားစုတွေကစုဖွဲ့ပြီးတော့မှဝိုင်းဝန်းကာစီပိတ်
被吸他的对照我们都让他们穿哪边的他们被迷到的钱的批到的。这钱的我来就能够让他说说那没空嘛没得路你别漏来路要吧的。就能够拍嘛漏来漏来是漏来的也要来是吧。都到了谁也得把我把握呀就能够让他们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 让他你别去蒙骗嘛，都是我的别开了，别吧。所以说，真的都是你别去蒙骗呀，段时间他比他去你别开一把呗，而且呢嘛，都是真的哪一块钱开吧嘞，哪一块钱，他们都先砸吧。他们都那么差无所谓，他们都爱的天马系列，阿龙都独立的，这这边是亚美所的，还没有真的都是标开嘞。哪一块钱别嘞？明年的赛老早嘞，钱嘛，跟往年的卡差别吧嘞，都是。三年白讲嘛嘞，他们如送票车差吧，差五十六线哦。他们如的阿龙的这边是阿妹，伊呢中央话罗美，所以还没有就那都有标的车嘛。那十多米的老马话哩喏，那十多米的老马，这样呢等刹车，后边为了那差吧罗美，所以等刹车拉比罗马，后边为了那差美，所以两票改比罗马。十多米是的，十来那不是的，阿龙他开为路外两票呢出拉吧，都要全是出拉吧，所以就那都配高开了七八。哎，罗达的事业的博的呀嘞，撇的。哦，十大港的也漏来撇来，就那如阿罗用几把了。然后就那如阿罗的得钱撇钱哦，哦，十八万扎轮咯，口面轮咯，的 uniform 里呢，得些难到了那个感慨家的路人好吧？就那如路人个不落得想太阳来水下，就那如新扎开家的路人撇了，路只要地铺也得那牛的贵有没路话嘞？一样来古话嘞，路只要得先铺太阳大的，一样开开话嘞。哎，罗就那如的。开开的路过，就那路路开在前撇巴嘞。哎，大家我们路酷暑来的路来的，就那路也天也也东边乌布里的那尼，南干那个西面西干的那尼，伊嘛天天烧烧他嘞，你他西巴嘞。比如出来嘞个那个，然后等下压的路嘞，边长等下压的路嘞嘞，面一把开巴嘞。哎，的路嘞嘞，酷加买烧烧木嘞，背他比罗嘛，就那路低楼塔巴嘞。是咯，提前的牛马是流血，也拿下来洗了，我不要。然后，比如就那路西边西的，也也比如路途的，对西古大木老婆也对西湾边西的，所以就那路贷款么背负，哪里呢？土炮不来的，车西来的，盘西不来的，一路家里啊，你开开包面子啊，呢，你西边西的贷上了，比如嘛，就那路比如路途呢，就那路到了也也包的，对，手上他的西边西的，哎，你西边西的，车西的路的，变古大背的呀的，钱的皮包，就那路就那路拍个爱老的包他几比如嘛的，比如也得先办款，路大的要批办款。刘达要骗的对象，我们在线办困困友，就那路里背他，比如嘛啊，上校他的你他的也骗吧嘞。哎，让西面西干乌里的呢，你就那路里是带你的对象，我们来，你别去蒙嘞，虽然哈车，就如果在线困背开了嘞，骗吧嘞。那确认啊，说第要懂些做老古，你别去蒙来打的，谁安那信用去蒙来的，还没好说嘞，就那路哪里吧嘞？就说大家我们来，谁安那信用去蒙钱嘞？他讲说，你别的讲，那都跟他撇比着，地面的嘛，谁啊那现在老老辈的，谁地里讲说的啊，秋刀，比如在昆野秋叶多了，撇罢了。OK， 所以古地地里头是些啥的呢？你啊那比着，古那些整体玻璃，后面木别把收了先，白切掉，别了也木嘞。那比着地是些家人麻烦，那拍地盖加收木钱的呀，不留心嘞，当然不得比了先别别忘。这些人家咯，就那路阿面的吧嘞，就那路的印度的，对呀，比那也，就那路比那天嘛，查他的德斯坎的嘛，是的，他的阿龙都变味了嘛，得了变有你阿的钱的是吧嘞？但不嘛是，就这样切个咯，都的都也德斯坎 base 天嘛，为都你你阿的，那边那那边东米达东，这块那块米达东呀，老白瓜嘞。你他妈再开你的了，快点快点，我们别来了，你他骗你的，那你别来骗的，那边啊，就那哦，都也是欧洲一样的呀，窟窿比较比较多的，你他骗多吧，别来搞没有啊，毕竟就那如果没有的外劳过，就那如果欧洲不跑运要比了嘛，就那一些三个四十倍是多了，你他骗你的，去吧，所以大的的就那如果阿米穆里外骗的。提开家手里呢，表面技术流行咯，是讲是的，第十些年苦些也做对嘛。亚宝面子，亚宝面子，就是
jagan ba no 200 300 ni ba teje pye si ni ya ba အဲ့ဒီကျွန်တော်တို့ခေါ်ထုတ်ခဲ့တဲ့နေရာပေါ့လေနော်ဒီလိုက်ကတက်ဂရိုပါမောက်ခချုပ်အိမ်ပါတဲ့အဲ့ဒီခြံဝင်းထဲမှာစစ်ကောင်စီရဲ့အလောင်းက60ကျော်လောက်ရှိပါတယ်ဒါဒီအဲ့တနေရာထဲပါပဲအဲ့ one spot လေးမှာပဲဖြစ်ပါတယ်ကြံတဲ့နေရာတွေမှာလည်းအများကြီးကျွန်တော်တို့အလောင်းတွေထထနေတာတွေရှိပါတယ်အချို့နေရာတွေဆိုကျွန်တော်တို့အဲ့ဒီလမ်းကိုဖြတ်သုံးလို့မရတော့အောင်ပုတ်စော်နံစော်နေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့တော့အဲ့နေရာကိုကတ်လို့အဆင်မပြေတဲ့အနေအထားတွေဖြစ်နေတယ်အဲ့တော့ဘလောက်တော့သူဆူလိုက်ပြုံလိုက်ညပြင်းမှာကြဆုံးတည်နေလဲဆိုတော့ပြရုပ်တွေပဲဖြစ်ပါတယ်ဟုတ်ပါတယ်ကျွန်တော်တို့ကလည်းပန်နဲ့ပေါက်တာမဟုတ်ဘူးသူတို့ကလည်းပန်နဲ့ပြန်ပေါက်တာမဟုတ်ဘူးကျွန်တော်တို့ဖက်မှာလည်းထိခိုက်ကြဆုံးနေရှိပါတယ်သို့တော့ကျွန်တော်တို့ရဲ့တော်လိုင်းရဲဘော်တွေကိုနောက်ဆုံးခီးကိုဂုံချက်တည်ရှိစွာနဲ့စစ်ခန်းသားတွေနဲ့ကျွန်တော်တို့ဇာပနာခန်းသားတွေကျင်းပနိုင်ပါတယ်ကျွန်တော်တို့ရဲ့အလောင်းပြန်မရတာမျိုးပျောက်ချသွားတာမျိုးတခုမှကျွန်တော်တို့မရှိပါဘူးအဲ့တော့ကျွန်တော်တို့မှာထိခိုက်ကြဆုံးနံပါတ်ချိုးရှိပါတယ်သို့တော်လည်းတော်လန်ရေးရဲ့ဒီစစ်စင်ရေးနဲ့ရှင်ပြီးတော့မှရှိကိုသွားရှင်တဲ့အတိုင်းကျွန်တော်တို့ရောက်ရှိနေတဲ့အောင်မြင်မှုတွေရှိပါတယ်ဆက်လက်ပြီးတော့လည်းကျွန်တော်တို့အပြင်းထန်ဆက်လက်တိုက်ခိုက်ချိန်မုံသွားဖို့လည်းကျွန်တော်တို့ရှိပါဦးမယ်အဲ့တော့ကျွန်တော်တို့မြို့ထဲမှာအခုတဝက်ကနေတမြို့လုံးတိမ်ပိုင်နိုင်ဖို့ကျွန်တော်တို့ဆက်ပြီးတော့လှုပ်ဆောင်နေတာရှိပါတယ်စစ်တပ်ကဒီတိုင်းပြည်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာဒီကရနီပြည်နယ်ထဲမှာစုဖွဲ့လိုက်တဲ့ဒီ KNDF အပါအဝင်ဟလားတခြားသောတော်လှန်ရေးတပ်တွေရှိပါတယ်ဆိုတော့ဒီရဲ့စုဖွဲ့မှုကအရန်အားကောင်းတယ်ပြီးတော့အရန်ကိုတိတာထင်ရှားပြီးတော့စစ်ကောင်စီကိုတံမြန်တိုက်ခိုက်တဲ့ခါမှာလဲတော်တော်ကိုအားကောင်းကောင်းနဲ့တိုက်နေတာတွေ့ရတယ်ဆိုတော့မြေပြင်မှာအဲ့ဒီအခြေအဆပြီးအခုလက်ရှိအချိန်အထိဟောလီစီရေးအရာရာခိုင်နှုန်းဘလောက်ထိကရနီပြည်နယ်ကိုထိန်းချုပ်ထားနိုင်ပြီလဲလို့မေးရင်ကုမာဝီဘလို့ပြောလို့ရမလဲဗျကျွန်တော်တို့အရှိအင်တာဗျူးတွေမှာကျွန်တော်တို့ပြောနေကြရှိပါတယ်အဲကျွန်တော်တို့တော်လိုင်းအားစုတွေက60ရာခိုင်နှုန်းလောက်ကျွန်တော်တို့ထိန်းထားတယ်အဲစစ်ကောင်စီကတော့20ရာခိုင်နှုန်းလောက်သူထိန်းထားတယ်အချို့20ရာခိုင်နှုန်းလောက်ကတော့သူလဲဝင်ကိုလဲဝင်ဆိုတဲ့နေရာမျိုးတွေဖြစ်ပါလိမ့်မယ်ပေါ့နော်ဆိုတော့အခုဆိုရင်တော့ကျွန်တော်တို့80ရာခိုင်နှုန်းလောက်ကျွန်တော်တို့ထိန်းထားပြီလို့ကျွန်တော်တို့ပြောလို့ရတယ် 10% လောက်ကတော့သူရဲ့တက် base တွေထဲမှာရှိတဲ့ဟာကိုတော့ 10% လောက်ကျွန်တော်တို့ထားပေးတယ်ဆိုတော့ 10% လောက်ကတော့အဲ့လိုပေါ့ bad for ပေါ့နော်သူလည်းမရှိကိုလည်းမရှိသူလည်းသွားဝင်လာလို့လည်းရတယ်ကိုလည်းဝင်သွားလို့လည်းရတယ်ဆိုတော့ 80% လောက်ကျွန်တော်တို့ရရှိနေပြီလို့ကျွန်တော်တို့ခိုင်မာပြောလို့ရပါတယ် like မြို့ထဲမှာကျွန်တော်တို့အခုကျွန်တော်ဆွမ်းနာပြောလို့ space sea car sea cycle စီးနေတာကျွန်တော်တို့ဖြစ်ပါတယ်နောက်ဆက်တွဲကနေလဲ IECD ဂျာကာလာအုပ်ချုပ်ရေးကောင်စီဒီအုပ်ချုပ်ရေးတွေကျွန်တော်တို့ရှေ့ကတိုက်ပြီးသွားပြီးတော့မှရှေ့ကိုရောက်သွားတဲ့အချိန်မှာနောက်ကနေအုပ်ချုပ်ရေးကဆက်လက်ပြီးတော့လိုက်ပါလာမဲ့ခြေနေဖြစ်တဲ့အတွက်ကြောင့်မလို့ 100% ကျွန်တော်တို့လက်အောက်ကျွန်တော်တို့ရဲ့ထိန်းချုပ်မှုဖြစ်ဖို့ရအတွက်ကျွန်တော်တို့ဆက်လက်လှုပ်ဆောင်သွားမှာပါဟုတ်ကဲ့ဒီဟိုတိလေးလုံးစစ်စင်ထဲမှာပဲအဲ့ဒီစစ်စင်စတဲ့နေ့မှာပဲဟလားဒီဂရင်းနီပူပေါင်းတက်တရားနေပြစ်ချလိုက်လို့ဒီတိုက်လင်ဒစီပြတ်ကြသွားတယ်အဲ့ဒီထဲမှာဒီဟိုခုံချသွားတဲ့ဒီဟိုလင်မှုနှစ်ယောက်ထဲကတယောက်ကိုဖမ်းမိထားတယ်သူကဒီစစ်စစ်မင်းမြန်မှုတွေလုပ်တဲ့အခါမှာသူ့ရဲ့ထွက်ဆိုချက်တွေနဲ့ပတ်သက်ပြီးတော့ဟိုနည်းနည်းမျှပေးလို့ရတဲ့အခြေအနေရှိရင်လည်းပြောပြပေးပါဦးဟုတ်ကဲ့ပါအာဒီမာတီလင်းပဲပြောချလို့တာတော့เนาะကျွန်တော်တို့ဓာတ်ပုံတွေလဲချိုးရအင်တာနက်ဆာမျက်နှာတွေပေါ်မှာရောက်နေပြီးသားဖြစ်ပါတယ်ဟုတ်ပါတယ်အဲ့ဒီကျွန်တော်တို့ပထမနေ့ပေါ့နော်ပထမနေ့မှာပဲပေါ့လေเนาะစစ်စင်ရေးစတဲ့ပထမနေ့မှာပဲကျွန်တော်တို့ KH မျိုးစားရှိတဲ့ဒီ Jet Titan 0ကိုကျွန်တော်တို့ Wi-Fi မျိုးစားရှိ Quite critical ပေါ့လေเนาะဒီလိုမျိုးစားရှိတဲ့ machine gun နှစ်လက်နဲ့ကျွန်တော်တို့ Wi-Fi ပစ်ခတ်ခဲ့တာရှိပါတယ်အဲ့မှာပဲဟိုတိုက်ပွဲတွေမှာပဲဟိုမိခိုးသူ့ရဲ့တောင်ပံတစ်ဖက်ကမိခိုးတွေဥထွက်ပြီးတော့မှအာနော်ဟိုပြန်တန်းနေတဲ့အခြေအနေတည်းရဖြစ်ခဲ့ပါတယ်ပြီးတော့သူတောင်ဖက်ကိုချက်ချင်းပဲပြန်လဲပြန်သွားခဲ့ပါတယ်အဲ့ကနေပြီးတော့မှကျွန်တော်တို့တိတ်ညနေပိုင်းလောက်မှာတည်င်းပြန်စကြရတာလေမူနီယောက်ကုန်ထွက်သွားတယ်မြေပြင်မှာကြားတယ်သူစစ်သုံးဆောင်ပစ္စည်းတွေကျွန်တော်တို့တွေ့ရှိရတယ်လေရင်ကလည်းတနေရာမှာပြတ်ကျသွားတယ်ဆိုတဲ့ဟာမျိုးကျွန်တော်တို့ကြားသိရတယ်နောက်နေ့မှာတော့အသက်ပုံမှတ်တမ်းနေတဲ့ထွက်လာပါတယ်ဒီရတတတပတ်တပတ်လောက်ကြာတဲ့အချိန်မှာတော့ကျွန်တော်တို့ဒီရှေ့ထိုင်ကုန် Francis မှာမောင်းနေတဲ့ဘူမူးပေါ့လေနော်ဘူမူးစင်ရှိတဲ့ဒီပိုင်းလောက်ကိုကျွန်တော်တို့ဖန်ဆီးရမိထားတာရှိပါတယ်
ကျွန်တော်တို့ KNDF ကဖန်ဆီးရမိထားပါတယ်ကျွန်တော်တို့လက်ဝယ်မှာရှိတယ်ကျွန်တော်တို့သူ့ကိုတိကျတေချာတဲ့ sys say မေးမြန်းချက်တွေကိုကျွန်တော်တို့အခုပြုလုပ်နေပါတယ်တင်းနေရသူ့ရဲ့ထွက်ဆိုချက်တွေကိုပြောဖို့ရတွေ့တော့စောပါသေးတယ်ကျွန်တော်တို့ဒီလူဒီစစ်ရာဇဝဲမှုတွေအတွက်တာဝန်ရှိတဲ့လူတွေထဲကတအူးဖြစ်တဲ့အတွက်ကြောင့်မလို့စိတ်ပိုင်းအခုဖြစ်တဲ့ကြောင့်မလို့တေချာအောင်လုပ်နေတယ်ကျွန်တော်တို့တိတိကျကျလေးလုပ်နေတယ်မကြခင်မှာတည်င်းချက်လက်ပြည့်စုံစွာနဲ့ကျွန်တော်တို့လူထုကိုကျွန်တော်တို့ချပြလာမယ့်အခြေအနေမျိုးရှိပါလိမ့်မယ်အခုလက်ရှိမှာကတော့ကျွန်တော်တို့ပြောနိုင်တာဒီသူ့ကိုကျွန်တော်တို့ဖန်စီရေးယူထိန်းသိမ်းထားတယ်သူ့ကိုစစ်စစ်မေးမြန်းချက်တွေကျွန်တော်တို့ team နဲ့တေချာလေးလုပ်နေတယ်မကြခင်မှာတကယ်ကို inclusive ဖြစ်တဲ့သူ့ရဲ့ထွက်ဆိုချက်တွေထွက်ပေါ်လာပါလိမ့်မယ်လို့ကျွန်တော်တို့ဒီလောက်ပြောဖြေလို့ရပါတယ်ဗျ